的快，하는자맨마메시래낸내런냥내맨유이래랑내순영자카아렁자맨마메시래ဖြစ်ပြီးကလေးကတော့ဘောလုံးအေးစစ်စစ်နေနေကြတာမှမဖြစ်ရွှေစင်ဆိုတဲ့မင်းကြီးရောဘယ်လိုနေလဲရွှေစင်ကအေးစီပါပဲဟိုအတိဆိုင်မှာဘယ်လိုသင်ပြတာတကယ်တော့ဒီဟုတ်တယ်အဓိကလူကျွန်တော်တို့မမိသေးဘူးခင်ဗျားတို့လည်းတင်းတော်စာလေးပါတယ်ကြာရင်ကျွန်တော်တတိပေးပါအောင်ဖိတ်ချပါတင်းရရနေပြောပါはいやんかなねよမင်းဘာတွေလျှောက်လို့ဟမ်အပေါင်ဆိုင်ကကောင်နောက်ကိုရဲတွေလိုက်နေတယ်မင်းတေချာလက်စမတတ်ထားဘူးလားငါ့ကိုသေအောင်တတ်နေရလားအဖေကျွန်တော်အပြစ်တင်ဖို့ရွယ်မချင်းနိုင်အဖေကိုယ်တိုင်လုပ်ပါလားဟာဘယ်လိုငါ့ကိုပြန်မပြောနဲ့မင်းလိုဘယ်နေရာမှာအတုံးမကျတဲ့တောင်းငါအလိုမရှိဘူးバチにゃ。せめそうはねとんやや。な、なおとかそう、ポンポン言いてばめ。はは、で、こう病理そうりべわ。なんてみせて、ろうなもばう。病理ところでさらいか。ဟမ်ဟာဟဲ့အမနဲ့မတိုင်မှန်နဲ့ကွာငါတောင်းမှန်ပါလေဟိုဒီလိုလုပ်ကွာတော့ငါမရွှေစင်နဲ့သွားတွေ့ရင်ငါလည်းဝယ်စားရင်ဘုံယူဝယ်ကွာတခုမကြံယူဝယ်ငါဘာမှမပြောကျင်းနေပြီလားအမနဲ့မတိုင်အောင်နော်ဟဲ့ဘာမှလိုက်ဟာမောင်ငယ်ကုတ်ကတုံးရဘာဖြစ်နေကြဟဲ့မနေ့ကပြင်ဆင်ရချက်ပြင်ဆင်မယ်လေလာထဟဲ့ဘယ်လိုလုပ်နေလဲနော်လာတော့မောင်ငယ်လာလို့နေပါလိုက်တော့မနေ့ကျတော့မထားဘူးကောင်းကောင်းနေနေတူတူအဲ့တော့အဲ့တော့ခွဲThank you.
哎，听啊 ，Hello， 好个子，那我查下先 ，CPU 系列老用手机，啊？啊，都说哎，眉毛手表上起来，咋了？好个不叫，一条来。Hello。Hello， 他进来。今天没阿姨打给我了。妈没有表给阿西罗。哎，阿库没阿得。妈没有库拉阿的表，拉来的话没有阿得阿表给阿西罗。阿库老乡没阿得五罗。他心里哎，过年里没有表给阿得很高的西罗喏，阿些人家在过年拉给我喏。你阿是阿库表哩？啊，库表是好，过哎很高好，他心里哪里有金表底下表去啦？不要不要，阿叔啊，看到你在哪个来没？太慢了。OK， 不要了，来。给师傅，我够冲了的。给，弟弟哥，打你们家的吧。好，你肯定要看大白瓜。三妈来没你？以为来呢？嗯？三妈没你几毛？边子啊？嗯？边我叫了没边我？啊，没几毛，你妈给我搞的。啊，师傅，我苗头了了，哎呦，老会出你对面话了，苗头了出得起来，啊咻啊咻的呀。老会出了，变成了了。啊，所以现在你先莫马肉 ，professional 里面带路呀。对面路的呀，对面对面呀。嗯，对面。啊，对吧？老会呀，厉害。有些你露西露西，第二一些你露西露西，累了来西，哎，怎么怎么样？就像阿鲁闹骚的，他说的，没累到我，嗯，累到呢，嗯，啊，阿罗马沙土地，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 地面，地面，闹骚，地面，地面，就变到地面动嘞，啊，没地面动嘞，老倒霉，嗯，卡的，你会出来叫啊，来来你看我吃点炒菜哩，爸的。啊，门店了，慢慢的。他先。怎样？怎样？哪不嘛？这个刚给的，你等个健康嘛。